မင်္ဂလာပါခင်ဗျရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ရေးမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်ရဲ့ခမရ96ကစစ်ကားကိုရေးဘလူးဖွဲ့ကနေဝိုင်းဝန်းပစ်ခတ်တိုက်ခိုက်ရမှာစစ်ကောင်စီတပ်သား2ဦးသေသွားပြီးစစ်ကားကမောင်းပြေးသွားတယ်ဆိုပါတယ်ကဲညူတက်မှာငါနေမိမှာတိုက်ပွဲဖြစ်ပွားပြီးတော့စစ်ကောင်စီဘက်က3ဦးသေသွားတယ်လို့စစ်ရဟတ်ရင်စဉ်သက်တဲ့အချိန်ရန်တလေကဝင်ရောက်ပစ်ခတ်တိုက်ခတ်ခဲ့တယ်ဆိုပါတယ်စကိုင်းကနေမုံရွာကိုညအချိန်ခိုးကြောင်ခိုးဝက်ထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်တောင်းကို PDF မဟာမိတ်တပ်တွေကမိုင်းဆွဲတိုက်ခတ်ခဲ့တယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ခုပြမလို့တင်ဆက်ပေးခြင်းတင်ကတော့မွန်ပြည်နယ်ရေးမြို့နယ်ကြောင်းရွာဘက်ကိုဝင်ရောက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့စစ်ကားကိုဒီနေ့ဒီဇင်ဘာလ28ရက်နေ့မနက်ပိုင်းကရေးဘလူးဖွဲ့ကနေဝိုင်းဝန်းပစ်ခတ်တိုက်ခိုက်ရမှာစစ်ကောင်စီတပ်သား2ဦးသေသွားတယ်လို့စစ်ကားကမောင်းပြေးသွားတယ်လို့ရေးဘလူးအဖွဲ့ခေါင်းဆောင်ကတရားဝင်သတင်းထုတ်ပြန်ပြောဆိုထားပါတယ်မွန်ပြည်နယ်ရေးမြို့နယ်ကြောင်းရွာအခြေစိုက်စစ်ကောင်စီရဲ့ခမရ96တပ်ကစစ်ကားကိုရေးဘလူးတပ်ဖွဲ့ကနေဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်တိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်သား2ဦးသေသွားတဲ့အပြင်စစ်ကားကခွေပြေးဝက်ပြေးမောင်းပြေးသွားတာဖြစ်တဲ့အတွက်လက်နက်တွေမရလိုက်သလိုမွန်ပြည်နယ်မှာပုံမှန်ကောင်းမွန်တဲ့မစ်ရှင်တွေကိုထပ်မံဖော်ဆောင်သွားမှာဖြစ်တယ်လို့လဲရေးဘလူးအဖွဲ့ခေါင်းဆောင်ကပြောပါတယ်ရေးဘလူးအဖွဲ့ဟာမွန်ပြည်နယ်ရေးမြို့နယ်မှာစာနာရှင်စန့်ကျင်ရေးကိုတော်လှန်တိုက်ခိုက်နေတဲ့တပ်ဖွဲ့တစ်ခုဖြစ်ပြီးတော့ရေးမြို့နယ်မှာတင်မကအကြမ်းဖက်စစ်ကောင်စီထိပ်ပိုင်းထိရေးဘလူးအဖွဲ့ရဲ့တိုက်ခိုက်မှုတွေကိုကြောက်ရွံ့တုန်လှုပ်ကြတယ်လို့လဲနေပြီးတော့စစ်ဘက်သတင်းရက်ွက်စီကနေသိရပါတယ်ခင်ဗျဒီတစ်ခါကင်းပြည်နယ်ကသတင်းအနေနဲ့ကင်းပြည်နယ်ကဲညူတမဟာ9နေပြီမှာဒီဇင်ဘာလ23ရက်နေ့ကနေ25ရက်နေ့အထိတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့အဲ့ဒီမှာစစ်ကောင်စီဘက်က3ဦးသေသွားပြီး2ဦးဒဏ်ရာရသွားတယ်လို့ကဲညူမူထော်သတင်းစင်ကနေသတင်းထုတ်ပြန်ထားပါတယ်ဒါ့အပြင် KNL အမှတ်9တမဟာကနေဒီဇင်ဘာလ25ရက်နေ့ကစစ်ကောင်စီတပ်ရဲ့ရဟတ်ရင်နှစ်စီးဟာလေတိုးစကန်ကိုလာတဲ့အချိန်မှာဒဇီးကလမ်းရှင်ပြစ်ခတ်မှုပြုလုပ်ပြီးကြံတဲ့ဒဇီးကစဉ်သက်တဲ့အချိန်ဝင်ရောက်ပြစ်ခတ်ခဲ့တယ်ဆိုပါတယ်အဲ့ဒီမှာစေကောင်စီဘက်ကထိခိုက်မှုစရင်ကိုမသိရသေးဘူးလို့လဲ KNU မူထော်သတင်းစင်ကဆိုပါတယ်ဒီဇင်ဘာလ24ရက်နေ့ကစေကောင်စီတပ်ရဲ့ထောက်မှုပလဲမဲစကန်ကို KNL ကခြုံခိုဝင်ရောက်တိုက်ခိုက်ရမှာတော့စေကောင်စီဘက်ကတဦးသေးသွားတယ်လို့လေတိုးစကန်ကိုတိုက်ခိုက်မှုမှာစေကောင်စီဘက်ကတဦးသေးပြီးတဦးဒဏ်ရာရသွားတယ်လို့ထုတ်ပြန်ချက်ရသိရပါတယ်အလားတူဒီဇင်ဘာလ23ရက်နေ့ကကြာခိုမှာရှိတဲ့စစ်ကောင်စီတပ်ကိုတိုက်ခိုက်ခဲ့ရမှာလဲစေကောင်စီဘက်ကတအူးသေးပြီးတအူးဒဏ်ရာရသွားတဲ့အတွက်ဒီဇင်ဘာလ23ရက်နေ့ကနေ25ရက်နေ့အတွင်းတိုက်ပွဲတွေမှာစေကောင်စီဘက်ကတအူးသေးပြီးနှစ်အူးဒဏ်ရာရသွားတယ်လို့ကဲညူမူထော်သတင်းစင်ကနေထုတ်ပြန်ထားပါတယ်ခင်ဗျအခုတခါကင်းပြည်နယ်ကသတင်းကိုပဲထပ်ဆက်ချင်ပါသေးတယ်ကင်းပြည်နယ်ကော့ဂရိတ်မြို့နယ်မိခသိန်ကုန်းအနီးမှာဒီကနေ့ဒီဇင်ဘာလ28ရက်နေ့မနက်ပိုင်းကတိုက်ပွဲဖြစ်ပွားနေတယ်လို့စစ်ကောင်စီတပ်ကတိုက်ခိုက်ရေးရဟတ်ရင်နဲ့ပါလာရောက်ပစ်ခတ်ခဲ့တယ်လို့ PDF သတင်းရင်းမြစ်ကရန်ကုန်ခေတ်တက်ကိုပြောပါရယ်ဒီဇင်ဘာလ16ရက်နေ့ကတည်းကကော့ဂရိတ်မြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်တွေကို GNL ကော်တူးလေတပ်မတော် PDF ပူးပေါင်းမဟာမိတ်စစ်ကြောင်းတွေကနေစတင်တိုက်ခိုက်နေတာဖြစ်ပြီးတော့ဒီကနေ့ဒီဇင်ဘာလ28ရက်နေ့အထိတောက်လျှောက်ဆိုသလိုတိုက်ပွဲတွေဖြစ်ပွားခဲ့တယ်ဆိုပါရယ်အဲ့ဒီလိုတိုက်ပွဲတွေအတွင်းအကြမ်းဖက်စစ်ကောင်စီတပ်ကချေချင်းစစ်ကြောင်းတွေတန်ချက်ကကားတွေရဟတ်ရင်နဲ့တိုက်တွေရင်တွေလက်နက်ကြီးပစ်ကူတွေပါအသုံးပြုပစ်ခတ်ပြီးထိုးစစ်ဆင်တဲ့လို့လည်းသိရပါတယ်။အဲ့ဒီလိုတိုက်ပွဲတွေတောက်လျှောက်ဖြစ်နေတဲ့အတွက်မြန်မာပြည်ကော့ဂရိတ်အာရှလမ်းမကြီးပိတ်နေတာဟာလည်း17ရက်ရှိလာပြီဖြစ်တယ်လို့မြေကြီးမြေသားလမ်းဖြစ်တဲ့ထော့ကော်ကိုလမ်းမကိုအသုံးပြုတွာလာနေရတယ်လို့လည်းဂုံစီပို့ဆောင်ရေးကားပိုက်ရှင်တို့ကပြောပါတယ်။တိုက်ပွဲတွေအတွင်းအကြမ်းဖက်စစ်ကောင်စီတပ်က GNL နဲ့ PDF ပူးပေါင်းတပ်တွေကိုကြော်လွှားနိုင်ခြင်းမရှိတယ်လို့လာမယ့်ရပိုင်းတွေမှာလည်းတိုက်ပွဲတွေပုံမပြင်းထန်လာနိုင်တယ်လို့ကရင်သတင်းရင်းမြစ်တချို့ကပြောဆိုနေကြပါတယ်ခင်ဗျဒီတစ်ခါစကိုင်းတိုင်းကသတင်းကိုကြည့်အောင်ပါစကိုင်းတိုင်းစကိုင်းမြို့ကနေဒီဇင်ဘာလ26ရက်နေ့ညပိုင်းကခိုးကြောင်ခိုးဝက်ထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကို PDF မဟာမိတ်တပ်တွေကမိုင်းဆွဲတိုက်ခတ်ခဲ့တယ်လို့ PDF တပ်ပေါင်းစုရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်တက်ကိုပြောပါတယ်စကိုင်းဘက်ကနေမုံရွာကိုလူမှုကူညီရေးကားတွေနဲ့ခိုးထွက်လာတဲ့စစ်ကောင်စီတပ်စစ်ကြောင်းကိုဝမ်းပြေးကျေးရွာအနီးမှာရှေ့ထွက်ပြောင်းနေတဲ့တိုက်ခိုက်ခဲ့တာဖြစ်တယ်လို့
People's Night Defense Force မြင်းမူရဲ့တာဝန်ရှိသူတွေကပြောပါတယ်တိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်သားတွေလိုက်ပါလာတဲ့ကားကိုမိုင်းစားတွေထိထိမိမိထိမှန်သွားပြီးတော့ကားပါပျက်စီးသွားတယ်လို့စစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုအခြေအနေကိုတော့အတိအကျမသိရသေးဘူးလို့ဆိုပါတယ်အဲ့ဒီလိုစစ်စင်ရဲကိုတော့ PKDF MMU PAFD TTA PDF DBBF MMU PAFD တက်ခွဲဖြစ်တဲ့ DKPDF အပါအဝင်ညီနောင်မဟာမိတ်တပ်တွေကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့လဲထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျအခုတခါပဲခူးတန်း PKI ရွှေတောင်မြို့နယ်ပွဲသာရွာထိပ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့စစ်ဆေးရေးဂိတ်ကိုဒီကနေ့ဒီဇင်ဘာလ28ရက်နေ့မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကမိုင်းနှလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့ PKI တပ်ရင်း3631တပ်ရင်းတပ်ခွဲ5ຫນွေဦးအဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်စ်ကိုပြောပါတယ်တိုက်ခိုက်မှုအတွင်းစစ်ကောင်စီဘက်ကထိခိုက်တင်ဆုံးမှုအခြေအနေကိုမသိရသေးဘူးလို့လဲဆိုပါလေအဲ့ဒီစစ်ကောင်စီတက်စစ်ဆေးရေးဂိတ်ဟာပြည်သူတွေရဲ့ဆိုင်ငယ်တွေကိုဖမ်းဆီးစစ်ဆေးတာငွေညှစ်တောင်းခံတာငွေမပေးနိုင်ပါကဆိုင်ငယ်တွေကိုသိမ်းဆီးပြီးလူကိုယ်ပါထောင်ချရေးယူမှုတွေလှုပ်ဆောင်နေတဲ့အတွက်ဖောက်ခွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့လဲဒေသခံပြည်သူ့ကာကွယ်ရေးတပ်ကဆိုပါတယ်ပြည်သူတွေအနေနဲ့လဲစစ်ကောင်စီတက်နဲ့တက်ဆိုင်တဲ့နေရာတွေကိုဝေးဝေးကနေရှောင်ရှားသွားကြဖို့ကိုလဲအတိပေးနှိုးဆော်ထားပါသေးတယ်ခင်ဗျာဒီတစ်ခါမန္တလေးမြို့မှာဂျုံလ9ရက်နေ့ကဖမ်းဆီးခံရတဲ့အမရပူရမြို့နယ်ចောင်းသားများတပ်မကဘက်ကသားများအဖွဲ့ချုပ်အဖွဲ့ဝင်ဘက်ကသားចောင်းသားကိုအောင်ကျော်ခန့်ကိုအကြမ်းဖက်စစ်ကောင်စီကဒီဇင်ဘာလ26ရက်နေ့မှာအိုးဘုံထောင်တွင်းတရားရုံးကနေအကြမ်းဖက်တိုက်ဖျက်ရေးပုံမှန်90ညနဲ့ထောင်ဒဏ်15နှစ်ချမှတ်ခဲ့တယ်လို့ဘက်ကသားများအဖွဲ့ချုပ်ကပြောပါတယ်ကိုအောင်ကျော်ခန့်ဟာမန္တလေးတူနာပြုတင်တန်းចောင်းကဒုတိယနှစ်ចောင်းသားဖြစ်တယ်လို့မန္တလေးခရိုင်ចောင်းသားများတပ်မကဘက်ကသားများအဖွဲ့ချုပ်ရဲ့တဲ့င်းပြန်ကြားရေးတာဝန်ယူခဲ့ဘုသူဖြစ်ပြီးတော့အကြမ်းဖက်ဆက်အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားမှုတွေမှာဥဆောင်ပါဝင်ခဲ့သူဖြစ်တယ်လို့လည်းသိရပါဗျ။အလားတူကမာရုတ်မီဒီယာရဲ့အက်ဒီတာချုပ်လည်းဖြစ်ပူရဲတီထောင်သူလည်းဖြစ်တဲ့ဦးဟန်တာငိမ့်ကိုလည်းဒီဇင်ဘာလ26ရက်နေ့မှာစစ်ကောင်စီကအင်းစိန်ထောင်တွင်းတရားရုံးကနေထောင်ဒဏ်9နှစ်ထပ်မံချမှတ်လိုက်တဲ့အတွက်စုစုပေါင်းထောင်ဒဏ်ဟာ9နှစ်အထိရှိလာပြီဖြစ်တယ်လို့သိရပါဗျ။ဒါ့အပြင်ဒီဇင်ဘာလ25ရက်နေ့ကလည်းကမ္ဘောဇာတိုင်းဒင်းဌာနအဒီတာချုပ်ဦးကျော်ဇေယျကိုလည်းဂျိုးဝင်ကောင်မြို့ကနေအိမ်မှာအကြမ်းဖက်စစ်ကောင်စီတပ်ကနေလာရောက်ဖမ်းဆီးသွားတယ်လို့လည်းသိရပါပါတယ်ခင်ဗျာ။ဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်နားငယ်ပါ။